ဒီ3ရတယ်ဟို music video ရိုက်မယ်ပေါ့နော်အဲ့ဒါကြတော့ဟိုဒီ pencil อ่ะကျွန်တော်ဆက်သွယ်อ่ะဆက်သွယ်အညံကျဲတို့ပေါ့နော်ကျွန်တော်လမ်းမြော်ဟိုဒီဒီဟာနဲ့ပတ်သက်ပြီးတော့ခုခုလောက်ချင်တယ်ပေါ့နော်အဲ့လိုတွေ့ရအောင်ဆိုအဲ့ကျွန်တော်ကတော့တွေ့တယ် pencil မှာဆိုဘလို combine လုပ်ပြီးဘလို့ပေါင်းပြီးလောက်ကြမလဲပေါ့နော်အဲ့သွားပြီးတိုင်မင်တော့လဲတကယ်ဟိုကိုလိုပဲသူတို့ကလဲဒီကနေဒီဒီ artistic value ဒီတခုခုအတခုခုထွက်လာဖို့ပဲဗျာဒါလားကျန်တာတိတ်အရန်အေးမကြည့်ဘူးဆိုတော့အဲ့ချက်ချင်းမဲ့လို့ပေါ်တာဖြစ်သွားပြီအဲ့လိုဟိုအဲ့စကားနဲ့ပြီးသွားမဲ့အလုပ်တွေတော်တော်များများအဲ့နေ့မှပြီးသွားတယ်မှာပြီးရည်လည်းတော်တော်ကုန်သွားတကူရရှိတဲ့နှလုံးသားနဲ့တယောက်တည်းငင်ကံပြင်ပကျွန်တော်မပြောဘူးဗျာသူကဟိုအားလုံးအစတော့ဟိုကလေးတော့ပြရတယ် storyboard တော့မဟုတ်လို့ဟို rough storyboard ဟို character ထုတ်ထားပြီးကစား storyboard ဟိုလို့ project အပီးဟိုလို့ဆွဲထားတဲ့ဟာမျိုးမဟုတ်သူကတိတ်ကတ်စီနဲ့မပြအောင်အခုတခြင်းကြတော့တဖို့လုံးသူကအဲ့လိုဖိုးညံ့ကြအောင်တော့နားထောင်နားတယ်အားလုံးပြီးမှပြမယ်ပေါ့နော်ကျွန်တော်သူက surprise ပြန်လုပ်တော့ကိုတခြင်းနဲ့ကိုကိုကြောင်းနဲ့ browser ဆက်တွေ့တဲ့ချိန်ကဟိုလောက်ပေါ့ November ပြီးခဲ့2019 November လောက်ကနေသူနဲ့တွေ့ပြီးကျွန်တော်တို့လောက်ခဲ့ဂျိုင်းမှာဆွေးနွေးပြီးတော့နောက်ပိုင်းဆက်လုပ်တဲ့ channel အခုပြီးသွားတဲ့ချိန်ထိဆိုရင်ကျွန်တော်တို့project ကြာချိန်က5လပေါ့နော်5လနေပါလောက်ကြာတယ်အဲ့မှာလုပ်တဲ့လူရ15ရက်လောက်ရှိတယ်15လောက်ရှိရကျွန်တော်တို့ကုန်ကျစရိတ်အားဖြင့်တော့တင်းတက်50လောက်ကုန်တယ်အဲ့တော့ကျွန်တော်တို့ရှင်းပြီးလောက်ခဲ့ကြရပေါ့နော်ဒီဟာစပြီးလုတ်ဖြစ်သွားတာကဘယ်ကစလဲဆိုတော့ကျွန်တော်တို့အဲ့ဒီဟိုဒီ anger management အဲ့ဒါနဲ့ပေါ့နော်ကိုဂျာဘော့တို့ဒီ feedback ဘန်ရဲ့ဟာကိုမတွေးမိခင်ပေါ့ကျွန်တော်အဲ့အချိန်မှာနိုင်ငံခြား music video တွေအေးဟိုကြည့်မိတာပေါ့နော်အမှ animation နဲ့လုတ်တဲ့ဟာတွေအများကြီးတွေ့တော့ဟောငါတို့လည်း team ရှိရပါပေါ့နော်ဒါမျိုးငါတို့လုတ်နိုင်ရင်ကောင်းမှာပေါ့ဟိုမြန်မာနိုင်ငံမှာလည်းဒါမျိုးနေလေနေတယ်ဟောလုတ်နိုင်အဲ့လိုမျိုးတွေးမိပြီးတော့လုတ်ဖြစ်သွားတာဒီ3ရက်တခြင်းနားထောင်စတူဒီယိုစဉ်းစားရတဲ့အခါမှာကျွန်တော်တို့က animated music video ဖြစ်တယ်ဆိုတော့ animated music video animation ဆိုတော့ကျွန်တော်လူနဲ့ရိုက်ရခက်မဲ့အနေအထားမျိုးပေါ့လူနဲ့တော်ရုံတန်ရုံအလွယ်တကူတဲယုတ်ဖော်လို့မရဘဲနဲ့ဒီ animation ဒီ cartoon ရတလေးနဲ့ပုံဖော်လို့ရမယ့် story မျိုးကျွန်တော်ဦးစားပေးပြီးတော့စဉ်းစားတယ်ဟိုပြီးတော့နောက်တစ်ခါဒီသူ့ရဲ့တခြင်းအသွားပေါ့တန်စင်နှေးရမြန်တာနောက်ပိုင်းမှာလေတက်လာတာအဲ့လိုမျိုးတွေနဲ့ kait မဲ့ story ကိုကြီးတယ်ပြောနေတော့ကဒီ story ရဲ့အဓိပ္ပာယ်လေးပဲကျွန်တော်စဉ်းစားရတဲ့အခါမှာ story ကိုရိုးရိုးစကြောင်းတစ်ခုသွားတာမျိုးထပ်ဆိုင်အဲကြည့်ရပြစ်တက်ကကိုဆိုင်ဆိုင်ကိုဘွားပေါ့တောင်းတဲ့တောင်းကတောင်းတဲ့ဘွားရင်မတူကြဘူးအတွေ့အကြုံတွေမတူကြဘူးဆိုတော့ကိုအတွေ့အကြုံကိုဘွားနဲ့ကိုဆက်ဆက်ပြီးတော့စဉ်းစားလို့ရမယ်အမြင်မျိုးကျွန်တော်ဝူစားပြီးစဉ်းစားတယ်ဒီကဒီမှာသုံးသွားတာကျွန်တော်တို့ဒီ hand drawn 2D animation ပေါ့နော်လက်နဲ့တက်ဘလက်ပေါ်မှာရေးပေါ့နော်အဲကွန်ပျူတာရဲ့အဲမှာကြံထည့်တာပေါ့နော်အဲ့လိုပုံစံမျိုးလုပ်တယ်တချို့နေရာတွေမှာ 3D သုံးထားတာရှိတယ်တချို့နေရာမှာ 3D မရောက် 2D မရောက်ပေါ့နော်အပြားလိုက်တွေကျွန်တော်ထပ်ပြီးသုံးလိုက်နေရာရှိတယ်အဲ့တော့ technique ကတော့ကျွန်တော်တို့ဟိုဒီ quality ရဖို့ technique မျိုးစုံတော့ကျွန်တော်သုံးတယ်ကျွန်တော်တို့သုံးလိုက်တဲ့ဒီပန်းနေရာပေါ့နော်ပန်းနေရာနဲ့စိမ့်ပြအောင်အယောင်နှစ်ယောင်ကလည်းအဲဟိုတော်တော် challenging ဖြစ်တယ်ဒီအောင်နှစ်အောင်လည်းကျွန်တော်တို့စမ်းမဲ့ထင်လို့ရွှေ့လိုက်တာပေါ့နော်လူတွေမြင်နေကြအသိမဟုတ်တဲ့အယောင်ပြီးတော့ဟောလူတွေမြင်လည်းကြိုက်တယ်လို့ထင်တဲ့အယောင်ပေါ့နော်အဲ့အယောင်ကျွန်တော်တို့တရား analysis လုပ်ပြီးတော့တရားရွေးချယ်ခဲ့တာပါဒီ MV ကိုကြည့်လိုက်တာနဲ့ဟိုကိုတန်းမှတ်မိတယ်ပေါ့နော်ဒီအယောင်တွေမြင်လိုက်တန်းမှတ်မိတယ်ဒီဟာရဲ့ poster တော့၎င်းဘာကိုမြင်မြင်ပေါ့နော်ဒါကဒီအယောင်တွေမြင်လိုက်တာနဲ့ဒီ MV ကိုတန်းပြီးတော့တတိယအောင်ကျွန်တော်လုပ်လိုက်တာပေါ့နော်Now the count don't nine day MV ရဲ့အရေးစက်ရှင်တက်တဲ့အခန်းက visual effect မှာအခက်ဆုံးကဘာလဲဆိုတော့ကျွန်တော် MV ကြည့်လိုက်တော့သိတာမှာပါဘာလို့လဲဆိုတော့ဒီ color concept ကနည်းနည်းလေးပြအနီနဲ့အစိမ့်နဲ့နှစ်ယောက်နဲ့တော့ကိုပဲသူကလှည့်ပတ်ပြီးသုံးတာသုံးတယ်ဆိုတော့ပြအဲ့နောက်ဆုံးနားရောက်တဲ့အချိန်မှာသူကိုတွေကထွက်လာတဲ့ဟာတွေမှာ
ကျွန်တော်က line မထည့်ဘူးလို့သတ်မှတ်လိုက်တာပေါ့အဲ line မထည့်တဲ့အချိန်မှာကျွန်တော်တို့ဒုက္ခရောက်တာ form မပေါ်တော့အယောင်ကန့်သက်ချက်ကအရန်နေအယောင်ကန့်သက်ချက်ကအရန်နေတဲ့အပြင်အဲထွက်လာတဲ့အရာတွေဒုပုံအောင်ဆွဲရတာတော်တော်ကြီးခြေလက်ကြီးဖြစ်တယ်ပေါ့အဲဈားတွေကထွက်လာတဲ့သူ့ကိုယ်တွေကထွက်လာတာကိုဘာဘလို့ form ရှိမလဲဘလို့ speed နဲ့ထွက်မလဲဘလို့အချိန်ပြင်းမလဲပေါ့အဲတွေကိုကျွန်တော်တို့အဓိကတော်တော်ကြကြာကြီးအဲ concept ကိုစဉ်းစားခဲ့ရပါတယ်အဓိကအဲဘိုက်ထဲကထွက်လာတာမှအရင်ဆုံးမိုးချိုးတွေပျက်စီးတွေများထွက်မလားပြီးဒါမှမဟုတ်မြေကြီးလိုမျိုးအဆိုင်ခဲတွေထွက်မလားဒါမှမဟုတ်သွေးလိုမျိုးအရာတွေထွက်မလားအဲ့လိုပေါ့အဓိက concept တွေကတော့အများကြီးပဲအဲ့ထက်မှမှကျွန်တော်တို့အလှဆုံးဖြစ်မယ်ထင်တဲ့ဟာကိုကျွန်တော်ရွေးခဲ့တာပေါ့နော်ကိုညံကလူဆွဲတယ်ကျွန်တော်ကအဲ့ကြားတဲ့ visual effect နဲ့ဆွဲတယ်ပြီးတော့နှစ်ယောက်ပေါင်းတယ်ဆိုတော့အဓိကကျွန်တော်တို့အရွယ်အရေးကြီးတာ combination ပေါ့သူ့ရဲ့ story ပုံမှာတော့ပါပြီးသားပါဒါပေမဲ့အဓိကသူရဲ့ beat light character ရဲ့လှုပ်ရှားမှုရောဘေးနာသူ visual ရဲ့လှုပ်ရှားမှုဒီနောက်ဆုံးကမှဆိုရင်တည်တာသူလက်ကနေလက်ကယုံလိုက်တဲ့အခန်းတို့ပါလို့ဆိုရင်လက်ကိုညှိသွားတဲ့ကောင်နဲ့ character ကောင်နဲ့ movement ကို synchronize ပြအောင်ကျွန်တော်တို့တော်တော်များများကျွန်တော်ညှိသွားတယ်ပေါ့ကိုနိုဘယ်ကဈာရီကမျက်တွေလှုပ်ရှားမှုတွေသူကပြန်ထည့်တယ်ကျွန်တော်မျက်လှုပ်ရှားမှုနဲ့ကျွန်တော် character လှုပ်ရှားမှုကိုကိုနိုဘယ်ပြန်ချိန်ပြီးတော့ကျွန်တော်ဂျင်နေရထွက်သွားတဲ့အချိန်မှာမျက်တွေဘယ်ကိုလွှင့်လာမလဲပြီးအဲ့ကျောင်းတော့အများကြီးပြန်ပြန်ချိန်ရတာပေါ့အကောင်လုံးအချိန်ဆက်တယ်ဟုတ်လေပြီးတော့အိုက်ခန်ပြီးတော့အိုက်ခန်ဆက်ချိန်ပြန်ဆောင်အိုက်ခန်ကတော့တော်တော်ပရက်ရှာများတယ်ဒီဟာကအခုဟာဒီ music video မှာတော့အဓိက character နှစ်ခုပေါ့အာဒီလူ character ရှိတယ်အာလက်ပြ character ရှိတယ်အဲ character animation အပိုင်းကိုကိုညံကျယ်စီနဲ့တွဲပြီးတော့ပေါ့တချို့ဘိုင်းတွေမှာကိုညံကျယ်စီလုပ်တယ်ကျွန်တော်တချို့ဘိုင်းတွေမှာကျွန်တော်လုပ်တယ်လုပ်တွဲပြီးတော့လုပ်ရပါတယ်အခုဒီ music video ကကြည့်လိုက်မယ်ဆိုရင်ဟာ5 minute ဝန်းကျင်လောက်ပဲရှိတယ်ဒါပေမဲ့အစအဆုံးဆိုရင်ပုံပေါင်း 9,000 ကျော်လောက်ရှိတယ်အေး 9,000 ကျော်ရှိတယ်ဆိုတော့ဒီဆွဲရတဲ့ဟာမနေဘူးပေါ့အဲ့ဟိုတော်တော်များဆွဲရဆိုတချို့ဟာတွေဆိုတချို့နေဆိုရင်ညအိပ်ပြီးတော့ဆွဲရတဲ့နေရှိတယ်ကျွန်တော်ဆွဲပြီးတော့မှမကြိုက်လို့အစအဆုံးပြန်ဆွဲရတဲ့ scene တွေကိုမနေဘူးနည်းနည်းတကယ်စင်အကြီးဆိုမှာအကြီးကြီးတွေပဲအဲ့ဒါတွေကိုဟိုကြည့်လိုက်တယ်ကြည့်လိုက်တော့ကိုအားလုံးကလည်းကြည့်လိုက်တော့ကဲမင်းတို့သဘောကျရလားအားလုံးပေါ့နော်တိုင်ပြီးတော့တော့သူတို့လည်းသဘောမကျကိုလည်းသဘောမကျအဲ့လိုမျိုးဆိုရင်ကဲပြန်ဆွဲပေါ့နော်ဒါဆိုဟိုဒီဒီပြန်ဆွဲတာတယောက်တစ်ထဲပြန်ဆွဲရတာမဟုတ်ဘူးကျွန်တော်တစ်ထင်းလုံးပြန်ပြင်မှန်းတယ်အစအဆုံးပေါ့နော်အကုန်လုံးအစနဲ့အဆုံးပြန်လုပ်ရတော့အဲ့လိုပြန်ဆွဲရခြင်းလည်းအများကြီးပြီးတော့ reject ဖြစ်သွားခြင်းလည်းအများကြီးပဲကျွန်တော်တို့တခြား brainstorming လုပ်ပြီးတော့ဟောမအကောင်းဆုံးဖြစ်နိုင်မယ်ထင်တဲ့ဟာတွေကိုကျွန်တော်ထည့်တာပေါ့နော်ဟာ music video အတွက်ဆို animation လောက်ရတာဟိုလူ character ဆိုတော့လူ movement နေနဲ့တူအောင်ဟာလှုပ်ဖို့လိုတယ်ပေါ့လှုပ်လို့လဲဆိုတော့ဒီတိုင်း character ကြီးကဒီတိုင်းလှုပ်နေအောင်လည်းမပြီးဘူးသူကဒီအသက်ရှိထင်ရှားလူတယောက်လို့ယုံကြည်နိုင်လောက်တဲ့ movement မျိုးဖြစ်နေဖို့ဟိုအားထုတ်ရတယ်အဲ့ခါကျတော့တချို့ဟာတွေကြာရင်ဒီတိုင်းဟိုပုံကဆွဲနေအောင်လည်းမပြီးတော့ဘူးတချို့ဟာတွေကြာရင်တကယ်လူလှုပ်ရှားတဲ့ခါကျရင်ဘယ်လိုဖြစ်မလဲတကယ်ဒီလိုခုန်ချလိုက်တဲ့ခါကျရင်ဘယ်လိုအမှုရဖြစ်သွားမလဲအချိန်လုံသွားရင်ဘယ်လိုအမှုရဖြစ်မလဲအဲ့ဒါတွေကိုကိုယ်တိုင်လှုပ်ကြည့်ရတယ်ပေါ့ကိုယ်တိုင်လှုပ်ကြည့်ပြီးတော့မှအဲ့ဒီလှုပ်ကြည့်ထားတဲ့ဟာကိုပြန်ပြီး reference ယူပြီးတော့ဟိုဆွဲရတယ်အဲ့လိုလှုပ်တဲ့ခါကျဟိုတချို့ဆိုဒီဟာကျွန်တော်ဟိုဒီလေကားပြည့်တတ်တဲ့အခန်းတွေပါဆိုကိုယ်တိုင်ပြည့်တတ်ကြည့်ရတယ်အာဒီနေရံနေပါလေဝင်တိုက်ပြီးတော့အချိန်လုံရတဲ့အခန်းတွေဆိုတော့ဟိုကဝင်တိုက်ကြည့်ရပေါ့အဲ့လိုလုံကြည့်ပြီးတော့ reference ယူပြီးတော့ဆက်ခဲ့ရပါတယ်ဒီဟာအသက်ဝင်နေဖို့ဆိုရင်လူလုံနေအောင်လည်းမပြီးဘူးပေါ့အဲသူ့ရဲ့လှုပ်ရှားမှုတိုင်းမှာ live လုံနေမဲ့ဒီခေါင်းစွဲလေးတွေဒီကြိုးလေးတွေကိုပါစအသေးစိတ်ဟိုထည့်ပြီးတော့စဉ်းစားပြီးတော့ဆွဲရတဲ့ခါရှိပါတယ်ဒီ3ရဲ့ဟာ animated music video အတွက် character design ကိုစပြီးစဉ်းစားတဲ့အချိန်မှာဟိုဟာဒီ animation ရဲ့ director ကိုညံချေစီကသူလိုချင် character ကိုဘလို့ပုံစံလေးလိုချင်တယ်ဆိုတာကျွန်တော်ပြောပြရပေါ့အဲအဲ့ဒါကမှအဲ့အချက်လေးကိုကျွန်တော်ကအမှတ်ထားပြီးတော့အဲ character လေးအများကြီးဆွဲလိုက်တယ်အဲ့ဒီအများကြီးဆွဲတဲ့ဟာကိုကိုညံချေကိုပြင်ပြရတယ်ပြီးတော့ကျွန်တော်တို့အဲအဲ့ထက်ကတကောင်ကို character တကောင်ရွေးလိုက်တယ်ပေါ့အဲ့ရွေးထားတဲ့ character မှာတဆင့်ချင်းစီကိုကြိုက်တဲ့ဟာလေးတွေပြင်သွားရင်ပြင်သွားရင်နောက်ဆုံး refine လုပ်လိုက်တဲ့အချိန်မှာဒီ music video အတွက်ဟိုဟာအကောင်းဆုံးဖြစ်မဲ့ထင်တဲ့ character ကိုရရပေါ့ဟုတ်ကျွန်တော်အခုဒီ project မှာတာဝန်ရအပိုင်းကတော့အဲ background ဆွဲတဲ့အပိုင်းဖြစ်ပါတယ်ကိုညံကျေစီကဆိုရင်တော့ကျွန်တော်
အဲ့ဒါသူ storyboard ထဲကနေပြီးတော့ကျွန်တော်အဲ့ angle လေးပေါ့နော်အဓိကအဖြစ်နော်ဒီ scene ကိုဒီ character ဒီမျိုးပြောရမယ်ဆိုလို့ရှိရင် background ဘယ်အကန်ကနေပြောလုပ်မယ်ဘယ်လိုမျိုးလုပ်မယ် pattern တွေကိုဘယ်လိုချမယ်ပြီးလို့ရှိရင် character ဘယ်လိုဝင်ထွက်ရှိရဲအဲ့ကြောင့်ဘယ်နေရာလေးကိုပို့ပြီး detail လေးပါလေအဲ့လိုမျိုးလေးကျွန်တော်ကြည့်လို့ကြည့်ပြောလုပ်လို့ရပါတယ် storyboard ကိုကြည့်ပြီးတော့ပြီးတော့ကိုနိုဘယ်ကနေကကြတော့အဓိကအဖြစ်အဆိုင်ပေါ့နော်အဆိုင်ပိုင်းဆိုင်အနေနဲ့လောက်အောင်ဖြစ်ပါတယ်အဲ့အဆိုင်ပိုင်းဆိုင်ရာမှာအဓိကအဲကာလာတို့ပြောပါစပတ်တက်လည်းနည်းနည်းပါတာပေါ့အဲအထဲမှာရှိရဲ့အရာဝတ္ထုလေးပေါ့နော်အရာဝတ္ထုတွေတော်တော်များများလဲတစ်ခုနဲ့တစ်ခုကဝေါ်ထဲမှာဝင်အောင်ဆွဲရပါပေါ့နော်ဘာလို့လဲဆိုတော့တခြားယိုဒန်းဟာလည်းမတူဘဲနဲ့သူကသူ့ဝေါ်ကလည်းနည်းနည်းခက်ရွယ်ရွယ်လေးဆိုတော့အဲရှိသမျှအရာဝတ္ထုတွေအားလုံးနည်းနည်းရွယ်ရွယ်လေးဆွဲထားပါတယ်အဲ MD MV ထဲမှာဆိုရင်တွေ့ရမှာပါအဲတက်တိုင်တို့ကားတို့စားတိုက်တို့ဆိုရင်အားလုံးကခက်ရွယ်ရွယ်လေးပဲဖြစ်ပါတယ်အားလုံးကကိုယ်ပိုင်းကိုတခြားတော်တော်ကြဆိုတော့လင်းတော်တော်လေးအဆင်ပြေတယ်ဟိုအားလုံးကလည်းလှုပ်ချင်စိတ်ဒါပြန်ပြနေတော့ပြန်ဆွဲရလဲကိစ္စမရှိဘူးပြန်ဆွဲတယ်အားလုံးကဒီ MV ကိုဒီ music video ကိုပေါ့ကောင်းစေချင်တဲ့စိတ်ပဲရှိအောင် friendship တယောက်နဲ့တယောက်လို့ artist to artist ယင်းနီယင်းနီမှုတွင်တွင်မှုကနေပဲဒီ project လေးဖြစ်လာတယ်လို့ထင်ပါတယ်ဘန်းလူတွေပဲခေါ်ခဲ့မယ်အကုန်လုံးလေမွန်ပွဲကအရာရှားနေပြီဒီကောင်အရာဆုံးဒီကောင်ငါအရင်ခမ်းလုံနေရကြောက်မြောင်းမှနေတာ तू ကျွန်တော်နီးတယ်အဲ့လိုသွားလိုက်ရမလားဒီပါ तू ဖြစ်နော်နော်နော် it's all right sorry တော်ရတယ်လောက်ပါလေသူတို့လောက်လို့သူတို့လောက်ပါလေလို့ပြောတာအရင်ကြည့်ကျင်တယ်ဒီပြောနေနေကျွန်တော်စဉ်းစားမိတယ်မိ why sorry တော့ကျွန်တော်စိတ်ပြီးခုံနေတယ်ကောင်းလေးပေါ်လာကင်မရာပေါ်ပေါ်ကောင်းလေးတက်လာတိုင်းလေးပါဟုတ်ကျွန်တော်အခုဒီမှာဒီ project မှာတာဝန်ရဲ့အပိုင်းကတော့ပြောရတယ်ပြောလိုက်မယ်ကျွန်တော်အခုဒီ project မှာတာဝန်ရဲ့အပိုင်းက